အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။မနေ့ညကကစားခဲ့တဲ့ Arsenal နဲ့ Wolverhampton တို့ရဲ့ပွဲမှာ Arsenal အသင်းရဲ့နောက်ခံလူ David Luiz နဲ့ဦးကောင်းချင်းရှင်တိုက်မိရာကဒဏ်ရာပြင်းထန်စွာရွာသွားခဲ့တဲ့ Mexico တိုက်စစ်မှု Jimenez ဟာဒဏ်ရာကနေပြန်ပြီးတော့အနေငယ်တက်တာလာပြီလို့ဆိုပါတယ်။ David Luiz နဲ့ပွဲအစပိုင်းမှာဖြစ်ခဲ့တဲ့ဒီဖြစ်ရမှာဦးကောင်းဒဏ်ရာပြင်းထန်စွာရသွားခဲ့လို့ဆေးရုံကိုချက်ချင်းပို့ခဲ့ရတဲ့ဆေးရုံမှာစမ်းသပ်မှုရသူ့ရဲ့ဦးကောင်းကအပ်သွားခဲ့တယ်ဆိုပြီးဆိုခဲ့လို့ချက်ချင်းပဲကုသမှုတွေကိုပြုလုပ်ခဲ့ရတယ်လို့ဆိုပါတယ်ဆိုတော့နောက်ဆုံးမှာတော့ Wolverhampton အသင်းကသူ့ကိုလန်ဒန်မြို့ကဆေးရုံမှာအတိုင်းအတာတစ်ခုထိထားပြီးတော့မှဒီနောက်ပိုင်းမှာ Wolves ကိုပြန်ခေါ်သွားဖို့ရှိပြီးတော့ဆေးရုံမှာတော့ရက်အနေငယ်ကြာဆက်ပြီးရှိရအောင်မယ်လို့ထုတ်ပြန်ကြေညာထားပါတယ်အဲ့ပွဲမှာ Arsenal အသင်းက Wolverhampton ကို2ဂိုးတကူနဲ့ရှုံးခဲ့တယ်။ဒါဟာ Mikel Arteta အတွက်တော့ Premier League သမိုင်းမှာသူတို့ရဲ့အိမ်ကွင်း3ပွဲဆက်ရှုံးတာပါ။1989ခုနှစ်နောက်ပိုင်း Wolves ကိုပထမဆုံးကြိမ်ရှုံးခဲ့သလိုပွဲပြီးမှာ Arsenal ရဲ့နီးပြကိုယ်တိုင်ကနီးပြလုပ်ဖို့ဆုံးဖြတ်လိုက်တဲ့နေ့ကလေးကနေသူကတနေ့နေ့တစ်ချိန်ချိန်မှာထုတ်ပယ်ခံရနိုင်တဲ့အသင်းကနေထွက်သွားနိုင်တယ်ဆိုတာကိုကျွန်တော်သိထားပြီးသားပါ။ဘယ်ချိန်မှာထုတ်ခံရမလဲဘယ်ချိန်မှာထွက်သွားမယ်ဆိုတာမသိပေမဲ့သူ့ရဲ့ Arsenal နီးပြယာဒူးအတွက်ကိုစိုးရိမ်ပူပန်မှုမရှိဘူးဆိုပြီးတော့သူကပွဲပြီးမှပြောခဲ့တယ်ဆိုတော့ Arsenal ဟာပြီးခဲ့တဲ့2019ခုနှစ်နိုဝင်ဘာ29ရက်နေ့မှာနီးပြဟောင်း Unai Emery ကိုထုတ်ပယ်ခဲ့တယ်ဆိုတော့တနှစ်အပြည့်မှာ Unai Emery လက်ထက် Arsenal ဟာထွက်သွားတဲ့အချိန်မှာအဆင့်18မှတ်ရထားပေမဲ့လက်ရှိ Arteta ရဲ့အသင်းက73မှတ်ပဲရထားပြီးတော့အဆင့်14နေရာမှာရပ်တည်နေတဲ့ကြောင့်တနှစ်တာကာလအတွင်းမှာ Arsenal ဟာအပြောင်းလဲတွေလုပ်ခဲ့ပေမဲ့လေဒီဆိုးဝါးတဲ့အခြေအနေနဲ့ဆက်ပြီးရင်ဆိုင်နေရတာပါ Arsenal အသင်းကတော့အခုလောလောဆယ်မှာဆိုးဝါးနေတဲ့အခြေအနေတွေကနေရုံထွက်ဖို့အတွက် Leipzig ရဲ့နောက်ခံလူခိုနာဒီကိုခေါ်ဖို့လုပ်နေတယ်22နှစ်ပဲရှိတဲ့အဲ့ဒီကစားသမားကို January ကာလမှာပဲအရာခေါ်ယူဖို့ကြိုးပမ်းနေပြီးတော့ RB Leipzig နဲ့စတင်ဆွေးနွေးနေတယ်ဆိုပြီး report တွေမှာဖော်ပြထားပါတယ်ခါ Manchester United ကလည်း Southampton ကိုနောက်ကနေလိုက်ကစားခဲ့ပြီးတော့မှ3ဂိုး2ဂိုးနဲ့နိုင်ခဲ့တယ်ဆိုတော့အဲ့ပွဲမှာ Manchester United ရဲ့ social အတွက် Premier League သမိုင်းမှာဘယ်အသင်းမှမတင်ထားတဲ့သူတို့ရဲ့ club သင်းစံချိန်ဖြစ်တဲ့အဝေးကွင်း10ပွဲဆက်နိုင်ထားတာဒါအပြင် social အတွက်လည်းမှတ်တမ်းကောင်းပိုင်ဆိုင်ခဲ့လို့တိုက်စစ်မှု Edison Cavani လည်းမှတ်တမ်းကောင်းပိုင်ဆိုင်ခဲ့တယ် social ကအဲ့ဒီအဝေးပွဲမှာအားသင့်စွာနိုင်ခဲ့တဲ့အတွက်သူ့ရဲ့ကစားသမားတွေကိုချီးကျူးခဲ့လို့ကစားသမားတွေအနေနဲ့ဒီတက်ပိုကောင်းနိုင်တဲ့ခြေစွမ်းမျိုးပြသနိုင်သေးတယ်လို့ဆိုလိုက်ပါတယ်အဲ့ဒီပွဲနိုင်ပွဲကြောင့်သူတို့ရဲ့အဝေးလေကန်တဲ့မှာဒီအောင်ပွဲခံမှုနဲ့ပတ်သက်ပြီးတော့စောင့်တရဲ့နီးပြကတော့ဗာပြောလဲဆိုတော့ Manchester United ကသူတို့ကိုနိုင်တာဆူဖလားတစ်ခုရခဲ့သလိုအောင်ပွဲခံခဲ့တဲ့အတွက် surprise ဖြစ်မိတယ်ဆိုပြီးသူပြောထားတယ် United ကဒီလောက်ထိအောင်ပွဲခံလိမ့်မယ်လို့သူတို့မထင်ဘူးလို့ဆိုထားတယ်ဆိုတော့အဲ့ပွဲအပြီးမှာအနိုင်ကိုလဲတွေ့နေဂိုးဖန်တီးမှုတွေလုပ်ခဲ့တဲ့တိုက်စစ်မှု Edison Cavani ဟာသူ့ရဲ့ Instagram မှာ Gracia Negrito ဆိုပြီးတော့ရေးလိုက်တယ်အဲ့ဒီအသုံးနှုန်းဟာ Negrito ဆိုတာကလူမဲတွေပေါ်လူမျိုးခွဲခြားတဲ့အသုံးမျိုးဆိုပြီးတော့ဒီဆွဆွဲခံထားရတယ်တကယ်လဲအဲ့ဒီအသုံးနှုန်းကအဲ့လိုမျိုးတက်ရောက်တဲ့အခါ Cavani ကတိမ်ပြီးတိတ်မကြဘူးသူ့ရဲ့ Instagram post ကိုဖျက်လိုက်တယ်ဆိုတော့ဒီနေရာမှာအင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကတော့ဒီဖြစ်ရက်ကိုစောင့်ကြည့်နေအထူးသဖြင့်ဘောလုံးသမားတွေကစားသမားတွေရဲ့ social media မှာသူတို့တင်တာတွေ social media နဲ့ဖြစ်ရက်တွေအားလုံးကို Premier League ဘက်ကစောင့်ကြည့်နေတာလဲကြာပြီသူတို့ဘက်ကပြိုင်ဘက်ကစားသမားကိုလူမျိုးရေးဘာသာရေးအတွက်မလေးမစားပြုလုပ်တဲ့ခွဲခြားမှုအသုံးနှုန်းတွေကိုသုံးတာကို၎င်းသူတို့ဘက်ကပွဲပဲပြစ်ဒဏ်တွေကိုစောင့်ကြည့်ပြီးမှချမှတ်လေရှိတဲ့အခါမှာ Edison Cavani နဲ့အဲ့ post ကိုတင်ပြီးတဲ့အတွက်ကြောင့်သူ့အနေနဲ့တပွဲကနေ3ပွဲထိပယ်ခံရဖို့ရှိပြီးတော့ FA ဘက်ကသာတရားဝင်ဆွဲချက်ပြုလုပ်ပြီးတော့လုပ်မယ်ဆိုရင် Cavani ကဒေဂျာပေါက်ပွဲပယ်ခံရတော့မယ့်အနေထားပါ Manchester United ကဒီပွဲနိုင်သွားပေမဲ့ PSG နဲ့ပွဲမှာသူတို့တွေနဲ့မဖြစ်မနေဒီတဲ့ performance ကောင်းကောင်းပြဖို့လိုအပ်နေကြောင်းလဲ social ကအသိပေးထားတယ်ဆိုတော့ကစားသမားတွေအနေနဲ့ဒီတဲ့ပူကောင်းတဲ့ခြေစွမ်းမျိုးပြမှသာလိုအပ်တဲ့အမှတ်ရလိမ့်မယ်လို့ဆိုထားပါတယ်တနင်္ဂနွေနေ့မှာပဲ Argentinaတိုက်စစ်မှုလီယိုမက်ဆီကသူတို့ရဲ့နာမည်ကျော်ဂန်ဝင်ကစားမကြီးဒီယိုဂိုမာရာဒိုနာကိုဂုဏ်ပြုတဲ့အောင်ပွဲခံမှုတစ်ခုကိုပြုလုပ်ခဲ့တယ်အဲ့ဒါကဘာလဲဆိုတော့အိုဆာဆူနာနဲ့ကစားခဲ့တဲ့ပွဲမှာဘာဆိုနာအသင်းရဲ့ကမ်နူမှာမက်ဆီကနောက်ဆုံးမှာသူ့ရဲ့သွင်းကိုသွင်းခဲ့ပြီးတဲ့အခါမှာသူကအင်ကြီးချပြီးတော့ဒီယိုဂိုမာရာကိုဂုဏ်ပြုတဲ့အောင်ပွဲခံမှုတစ်ခုလုပ်ခဲ့တယ်အဲ့ဒါကဘာလဲဆိုတော့ဒီယိုဂိုမာရာဒိုနာတယောက်မက်ဆီလိုပဲအာဂျင်တီးနားကလပ် New Old Boy အသင်းမှာကစားသမားဘွားကဝစ်ဆင်ခဲ့တဲ့ jersey နဲ့နံပါတ်10ကိုဝစ်ပြီးအောင်ပွဲခံခဲ့တာပါဆိုတော့ဒီဖြစ်ရက်မှာမက်ဆီရဲ့အောင်ပွဲခံမှုကို FIFA ကတော့သူတို့ပြဋ္ဌာန်းထားတဲ့စီမင်းထဲမှာမက်ဆီဟာဖောက်ဖျက်တယ်ဆိုပြီးတော့ဒဏ်ငွေယူရို3000ချမှတ်ဖို့ရှိတယ်ဒီကကစားသမားတစ်ယောက်အနေနဲ့ကွန်ပီစီအမှတ်စိတ်တစ်ခုကိုတော့၎င်းဒါမှမဟုတ်ရှင်ဂန်ဝင်ကစားသမားတစ်ခုကို၎င်း
သူတို့ကိုဖော်ညွှန်းတဲ့စတီကာတွေဂျာစီတွေကိုအောက်ခံဝတ်ထားလို့မရဘူးဆိုတဲ့အချက်ကိုထည့်သွင်းထားတဲ့အတွက်မက်ဆီနေနဲ့အဲ့အတွက်ကြောင့်သူ့အနေနဲ့ပြစ်ဒဏ်ချမှတ်ခံရမယ်အထူးသဖြင့်ဒဏ်ငွေချမှတ်ခံရမယ်အဲ့ပွဲရဲ့ဒဏ်လူကြီးကမက်ဆီကိုအဝါကက်ပြလိုက်တယ်သူကဘာပြောလဲဆိုပွဲပြီးမှကျွန်တော်အနေနဲ့ပြောပြကြတဲ့အောင်ခံစားမိရတယ်ဘာကြောင့်လဲဆိုတော့မက်ဆီကိုအဝါကက်ပြတာဟာကျွန်တော်တို့ FIFA ရဲ့ rules ရလောက်ရတာဖြစ်တဲ့ကြောင့်တကယ်ကိုမလုပ်ချင်ပဲနဲ့လောက်ရတာလို့ပြောလိုက်တယ်မက်ဆီနေနဲ့သူတို့ရဲ့ခံဝင်ကစားမကြီးဒီယေဂိုမာရာဒိုနာအတွက်ပြုလုပ်ဆူတောင်းပေးခဲ့တဲ့ဒီအောင်ပွဲခံမှုမျိုးမှာ FIFA ရဲ့ကမ္ဘာဘောလုံးဖွဲ့ချုပ်အနေနဲ့ဒါမျိုးကိစ္စတွေကိုတော့ခွင့်လွှတ်ပေးတဲ့နဲ့ဒီဝါကက်ကိုပယ်ဖြတ်ပေးတဲ့နဲ့ဆိုပြီးတော့သူကရန်လူကြီးဖြစ်သူကမက်ဆီကိုအဝါကက်ဖျက်မှုပေါ်ကိုခံစားရပြီးတော့ FIFA ကိုသူတောင်းဆိုခဲ့တယ်လို့ဆိုတာပါတစ်ချိန်တည်းမှာပဲအီတလီစီးရီးပြိုင်ပွဲမှာ Juventus အသင်းရဲ့အဓိကတိုက်စစ်မှုတယောက်ဖြစ်ခဲ့ပြီးမှ Andre Pirlo ရဲ့လက်ထက်မှာခြေစွမ်းမပြနိုင်မဲ့ရုံးခန့်တရားနဲ့ Paulo Dybala က Paris Saint-Germain ကိုရောက်ပွဲရှိတယ်ဆိုတော့ PSG ကလည်းတစ်ဖက်မှာတိုက်စစ်ပိုင်းမှာ Icardi ကိုအပိသက်ခေါ်ထားပြီးမှ Icardi ဟာရုံးကန်နေရတဲ့ Moise Kean က second choice လို့ဖြစ်တဲ့အခါမှာ PSG က Icardi နဲ့ Paulo Dybala ကိုသူတို့နှစ်သင်းကလဲကျင်တယ်နှစ်ယောက်စလုံးက Argentina ကစားသမားတွေ PSG က Dybala ကိုလိုချင်ပြီးတော့ဒီ Icardi ကို Juventus ကလိုချင်တယ်ဒီပြောင်းရွှေ့ကိုစောင်းရသည့်ဈေးကွက်မှာပဲသူတို့ဘက်ကညှိနှိုင်းသွားပွဲရှိတယ်လို့ဆိုပါတယ် Tottenham Hotspur အသင်းကနီးပြ Jose Mourinho ကသူ့အသင်းနေနဲ့ဟိုတနေ့က Chelsea ကိုတေချပြီးတဲ့အချိန်မှာ Premier League ဇယားမှာထိပ်ဆုံးမှာဆက်ရှိနေပေမဲ့ Champions ဆုကိုစိန်ခေါ်နိုင်တဲ့အသင်း Champion ပြေးလန်းတဲ့မှာထည့်ထားလို့မရဘူးလို့သူကပြောလိုက်တယ်အဓိက Chelsea နဲ့တေပွဲမှာသူတို့ဟာအမှတ်ပေးစရာထိပ်ကိုပြန်အောင်လာတယ်ဒါပေမဲ့သူတို့အသင်းက Champion လောက်လို့မခေါ်ကြဖို့နဲ့သူတို့အသင်းကအခုချိန်ထိပြေးလန်းကြောင်းနဲ့မှာမရှိသေးဘူးလို့ပြောထားတယ်တကယ်တော့သူတို့အသင်းရဲ့အဆင့်တန်းဟာပြိုင်ဘက်အသင်းတွေနဲ့ရှင်ရင်မြင်းပေါက်စလေးသာဖြစ်ပြီးတော့တကယ်ပြိုင်ပွဲဝင်တဲ့မြင်းအဆင့်ကိုမရောက်သေးတဲ့အတွက်ကြောင့် Champion လောင်းထဲမှာထည့်ထားလို့မရဘူးဒီ race မှာသူတို့အသင်းမပါသေးဘူးဆိုပြီးမော်ရီညိုကပြောခဲ့တာပါမော်ရီညိုရဲ့လက်အောက်မှာကစားခဲ့ဘူးတဲ့ Juventus ကကွင်းလက်ကစားမဆမ်မီခရီယာကတော့မြောက်လန်ဒန်ကလပ်နဲ့ Premier League ကိုပြောင်းဖို့ပြင်ဆင်နေပါပြီ33နှစ်ရွယ်ရှိတဲ့ Juventus ကစားမကိုယ်တိုင်ကအသင်းမှာစာချုပ်သက်တမ်းဖြတ်သိမ်းပြီးတော့ဇန်နဝါရီမှာပဲအသင်းကနေထွက်ဖို့ပြင်ဆင်နေတဲ့အချိန်မှာ Jose Mourinho ရဲ့အသင်းအပါဝင် Carlo Ancelotti ရဲ့ Everton ကိုပါပြောင်းဖို့ဆွေးနွေးနေတယ်ဆိုပြီးတော့သတင်းတွေမှာဖော်ပြထားတာပါ Newcastle ကလည်းအခုလာမယ့်တစ်ပတ် Premier League ကတောက်ကြံနေမှာကစားဖို့ရှိတဲ့အချိန်အဲ့ပွဲမှာ Aston Villa ကိုသူကန်ရမယ် Newcastle အသင်းဘက်ကသူတို့မှာ COVID ကူးစက်ခံထားရတာက4ယောက်ရှိတယ်ကစားသမား4ယောက်နဲ့ပြီးတော့မှဝန်ထမ်း1ယောက်ဖြစ်တဲ့အခါမှာတောက်ကြံနေမှာကံမဲ့ပွဲအတွက်တောင် Newcastle အသင်းကမရေရမသေးကြမှုတွေရှိတယ်ဆိုပြီးတော့ Premier League ကိုသူတို့ဘက်ကအသိပေးထားပါတယ်။နောက် Chelsea အသင်းမှာလည်းပုံစံကောင်းရနေပြီး clean sheet တွေဇက်တိုက်ရနေတဲ့ဂိုးသမား Adramanti ကတော့ Tottenham Hotspur နဲ့ပွဲမှာနောက်ထပ် clean sheet တစ်ချိန်ရလို့သူက Premier League မှာ9ချိန်ထိ clean sheet ရပါပြီ။ဒါဟာဒီနှစ်ရာသီအတွင်းမှာသူအများဆုံးစွမ်းဆောင်ထားသလို Chelsea အတွက်လည်းအကောင်းဆုံးစွမ်းဆောင်ထားတာပါ။တခါ Real Madrid နဲ့ Brazil ရဲ့နာမည်ကျော်ကန်ဝင်နောက်ခံလူကစားမတစ်ယောက်ဖြစ်တဲ့ Roberto Carlos ကတော့2009ခုနှစ်မှာ Premier League က Chelsea ကိုပြောင်းဖို့သဘောတူညီမှုရခဲ့တယ်လို့သူဆိုခဲ့တယ်။အဲတုန်းက Real Madrid ကထွက်ပြီးတဲ့အချိန် Premier League ကိုပြောင်းဖို့ထိသဘောတူထားပြီးအားလုံး okay ပြီးတော့မှနောက်ဆုံးအဆင့်ဆွေးနွေးမှုလေးမှာပြက်ပြေသွားခဲ့တယ်ဆိုပြီးတော့ Roberto Carlos ကထုတ်ပြန်ကြေညာခဲ့တာပါကျွန်တော်2002ခုနှစ်ကမ္ဘာ့ဖလားပြိုင်ပွဲကြီးရဲ့ဖွင့်ပွဲမှာလက်ရှိ Champion ပြင်သစ်ကိုလုံးဝကို surprise လုပ်ပြီးတော့အနိုင်ယူသွားခဲ့တဲ့ Senegal အသင်းရဲ့နမေကျော်ကစားမတစ်ယောက်ဖြစ်တဲ့ Papa Diop ပေါ့အဲ့ပွဲရဲ့အနိုင်ကိုသွင်းခဲ့သူဖြစ်ပြီးတော့ကမ္ဘာဘောလုံးလောကကို surprise လုပ်သွားခဲ့သူပါအခု42နှစ်အရွယ်ရှိတဲ့ Papa Diop ပေါ့အရင်က Premier League က Portsmouth တို့ Fulham တို့အပါအဝင်ကလပ်တွေအများကြီးမှာကစားနေတဲ့ Senegal ကွင်းလယ်ကစားမဟာနာတာရှီယောဂါကြောင့်အသက်ဆုံးရှုံးသွားခဲ့ရပြီဖြစ်ပါတယ်။ဖူဟန်အသင်းကတော့သူနဲ့ပတ်သက်တဲ့အကြောင်းအရာတွေ Postmort ကလည်းသူနဲ့ပတ်သက်တဲ့အမှတ်တရတွေကိုတင်ခဲ့ပြီးတော့သူ့ကိုဆူတောင်းပေးခဲ့သလိုကမ္ဘာဘောလုံးဖွဲ့ချုပ် FIFA ကလည်းကမ္ဘာဖလားသမိုင်းမှာမထင်မှတ်တဲ့လှုပ်ပြတဲ့ Senegal အသင်းရဲ့ hero အဖြစ်ကမ္ဘာဘောလုံးသမိုင်းမှာလည်းမေ့သွားမှာမဟုတ်ဘူးဆိုပြီးတော့ထုတ်ပြန်ပြီးတော့ဆူတောင်းပေးခဲ့တာပါ။တခါ Liverpool အသင်းကလည်း Sporting Lisbon အသင်းရဲ့ Mendes ကိုခေါ်ခြင်းနဲ့အသက်16နှစ်ပဲရှိသေးတဲ့ Sporting Lisbon ရဲ့ဘယ်နောက်ခံလူ Nuno Mendes ဟာရော်ဂျေးစာချုပ်ယူရို45သန်းရှိသူဖြစ်ပြီး Liverpool ကခေါ်ဖို့ယုံကြည်မှုရှိနေတဲ့ဇန်နဝါရီကာလမှာပဲအရခေါ်ယူသွားနိုင်ပွဲရှိရလို့ report တွေမှာဖော်ပြထားပါတယ်။ဒီချိန်ထဲမှာပဲ Liverpool ရဲ့တိုက်စစ်မှု Divo Origi ကတော့ Club King မှာသူ့ရဲ့အနာဂတ်နဲ့ပတ်သက်ပြီးစဉ်းစားနေပြီးတော့ Premier League က Leeds United ကိုပြောင်းဖို့လုပ်နေတယ်။ Origi ဟာလက်ရှိ Klopp ရဲ့အသင်းမှာလုံးဝကစားခွင့်မရဘဲရုန်းကန်နေရသလိုအရန်အဖြစ်သာပါဝင်ခဲ့ရတဲ့အကြောင်းသူ့အနေနဲ့အသင်းပြောင်းဖို့စီစဉ်နေပြီးတော့ Premier League Club Leeds United အသင်းကတော့ခေါ်ဖို့ကြိုးပမ်းနေတယ်လို့သတင်းတွေမှာဖော်ပြထားပါတယ်။တခါဖက် Guardiola က
လည်းကလပ်သင်းမှာပုံမှန်ခြေစွမ်းပြလာတဲ့နောက်ခံလူဂျွန်ဆုံကိုချီးကျူးလိုက်တယ်။ Stone အနေနဲ့အခုနောက်ပိုင်းမှာပုံမှန်ကစားခွင့်ရပြီးတော့အသင်းမှာခြေစွမ်းပြလာတဲ့အပေါ်ခံစစ်ပိုင်းအတွက်အားရချီးနှံမှုရှိအောင်နဲ့ဒီခြေစွမ်းကိုဆက်ထိန်းထားဖို့ကိုဂျွန်ဆုံကိုနီးပြဂွာဒီယိုလာကတိုက်တွန်းခဲ့တာပါ။ Real Madrid အသင်းကလည်းဘာစီလိုနာလိုပဲ2021ခုနှစ်မှာသူတို့ရဲ့ဥက္ကဋ္ဌရာထူးရွေးကောက်ပွဲရှိတယ်။လက်ရှိဥက္ကဋ္ဌဖြစ်တဲ့Pires နဲ့အသစ်ရွေးချယ်မဲ့ဘိုလူဒါတို့နှစ်ယောက်ပေါ့သူတို့နှစ်ယောက်ပြိုင်ဆိုင်မှုအပြင်တခြားလူတွေလည်းရှိတယ်ရှင်အခုလောလောဆယ်မှာ Florentino Pires က Real မှာနောက်ထပ်တစ်ကြိမ်ဥက္ကဋ္ဌရာထူးကိုရဖို့အတွက်2021ခုနှစ်မှာသူ့အနေနဲ့အဓိက plan ထားတဲ့အနေနဲ့ကစားမသစ်တွေကိုခေါ်မယ်လို့အစောကြီးကသူ plan ချထားတာပါသူကပေးသက်တွေရှိကမဲတွေကိုရယူပြီးတော့ခေါ်ယူပေးမဲ့ promise နဲ့သူအနိုင်ယူဖို့လုပ်နေသလိုတစ်ဖက်ကဘိုလူဒါကလည်းတကယ်စီးပွားရေးမှာကျွမ်းကျင်သူတယောက်ဖြစ်ပြီးတော့ Pires လိုပဲပေးသက်ကြိုက်နိုင်မဲ့ကစားမတွေကိုခေါ်ယူအားဖြည့်သွားမယ်လို့သူကလည်းဂရီးပြုထားတာဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြနေကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါဗျ